HNET ဒီနေရာ founder လားတဲ့အဲ HNET ဒီနေရာတော့ Digital Wine founder ပေါ့ Digital Wine founder ဓိကလည်းကျွန်တော်တို့လောက်ကြည့်ချင်တယ်ဗောနော် organization ကိုဘယ်လို runner တွေဆိုရလဲလောက်ကြည့်ချင်လို့ပါကျွန်တော် Digital Wine ရဲ့တောင်းတနေရာကနေဘယ်လိုလောက်ရမလဲဆိုရဲရအောင်လောက်တော့လောက်ကြည့်နေရပေါ့နောက်တဲ့ founder နေရာထပ်ပြီးပေါ်လာပါလိမ့်မယ်ဗောနော် pool player တွေက founder နေရာထပ်ပြီးပေါ်လာပါလိမ့်မယ်လိုင်းရက်ကဘယ်နေ့တင်ပါလဲလိုင်းရက်ကကျွန်တော်တင်စတာပွိုင်း page မှာကျွန်တော်တို့တရက်ရက်တော့တင်ပါဗောနော်နည်းနည်းလေးတော့စိတ်ရှည်တီးခံပြီးတော့စောင့်မိကြပါဘယ်လိုလဲဆိုတော့အကောင်းဆုံးနေလုပ်နေတာဖြစ်တဲ့အတွက်ကျွန်တော်နည်းနည်းလေးတော့ကြာမယ်ဗောနော်ကျွန်တော်လောက်ရတာလည်းပြူရတာလည်းကျွန်တော်ထင်သာတော့မလွယ်ဘူးပထမဆုံးစလုပ်တာဆိုတော့ပထမဆုံး organization ကိုစပြီးတော့ runner ဆိုတော့နည်းနည်းလေးတော့တီးခံပြီးတော့စောင့်မိကြပါ logo တွေလောက်ပြီးွားရင် jersey တွေလောက်ပြီးွားရင်တော့player တွေ announcement လုပ်ပါမယ်ဒီတိုင်း player တွေ announcement လုပ်တယ်ဆိုတာလေဒီတိုင်း plain announcement လုပ်လို့မရဘူးဗျာဒီလား brother တို့ပြောချင်တာ plain ဒီ player ပါဆိုပြီးတော့ချပြလို့မရအောင် jersey နဲ့အရင်ရိုက်ရအောင်မယ် jersey နဲ့ photo တွေအရင်ရိုက်ရအောင်မယ်ဆိုတော့ tinsa point jersey တွေနဲ့ကျွန်တော် photo shooting တွေရိုက်ရအောင်မယ်အရင်ဆုံး logo တွေဆွဲရအောင်မယ်ဗျာ logo ဆွဲတယ် logo ဆွဲရ logo ဆွဲရအနည်းဆုံး10ရက်လောက်ကြာတယ် logo ဆွဲရအနည်းဆုံး10ရက်လောက်ကြာတယ် logo သမားအောင်အဲပြီးွားရင် logo ပြီးွားရင်ကျွန်တော်တို့ jersey အပ်ရအောင်မယ် jersey အပ်ရင်လည်းကျွန်တော်တို့10ရက်လောက်အနည်းဆုံးကြာပြီးွားရင်ကျွန်တော်တို့ jersey ထွက်လာပြီဆိုရင် jersey တွေထုတ်ရမယ် jersey ထုတ်လာရင်လည်းအနည်းဆုံး10ရက်လောက်ကြာပြီးွားရင်ကျွန်တော်တို့ jersey နဲ့ photo shooting တွေလုပ်ပြီးတော့ photo တွေပါထွက်လာဖို့3-4ရက်လောက်ကြာမယ် photo တွေရမှကျွန်တော်တို့တင်လို့ရမယ်โอเคเนาะနည်းနည်းလေး delay ွားရင်လည်းကျွန်တော် sorry ပါတရက်နေ့ကြီးညာမယ်လို့ပြောရပြီးတော့တရက်နေ့ရောက်မလာနိုင်တဲ့အတွက်လည်း sorry ပါကျွန်တော်လည်းအဲ့အချိန်တော့ဖြစ်မယ်လို့တော့မန်းနားလိုက်တာပေါ့တကယ်တမ်းကျတော့အဲတချို့အရာတွေကအရင်မလွယ်ကူပဲねနည်းနည်းဒီလေးွားတဲ့အရာတွေလည်းရှိရယ်ဗျာအဲ့အတွက်နည်းနည်းလေးလို့အဲဒီ star point line အတွက်ကနည်းနည်းလေးတီးခတ်ပြီးတော့ရှောင်ပေးကြပါပရိသတ်တွေစိတ်မပြတ်စီရအောင်လို့လည်းကျွန်တော်အားမခံပါတယ်ပေါ့နော် HNET ဒီနေရာ founder လားတဲ့အဲ HNET ဒီနေရာတော့ Digital Wine founder ပေါ့ Digital Wine founder ဓိကလည်းကျွန်တော်တို့လောက်ကြည့်ချင်တယ်ဗောနော် organization ကိုဘယ်လို runner တွေဆိုရလဲလောက်ကြည့်ချင်လို့ပါကျွန်တော် Digital Point ရဲ့တောင်းတနေရာကနေဘယ်လိုလောက်ရမလဲဆိုရဲရအောင်လောက်တော့လောက်ကြည့်နေရပေါ့နောက်တဲ့ founder နေအောင်ထပ်ပြီးပေါ်လာပါလိမ့်မယ်နောက်တဲ့ pool player တွေက founder နေအောင်ထပ်ပြီးပေါ်လာပါလိမ့်မယ် Your team Digital Point engine ဝယ်ဖို့လား Digital Point engine ကကျတော့နောက်ပိုင်းကျော်တို့ player အတွက်ထုတ်ပြီးွားရင်တော့ကျော်တို့ fan တွေအတွက်ထုတ်ဖို့လည်းလာမယ်ပေါ့နော်အဲ့အချိန်ကျရင်အားပေးပါအောင် online ကြီးတခုလောက်ရတကယ်မလွယ်ကူမှန်းကျော်တို့ကွာကူ brand ကြီးမှာပဲတိရှာလေးကြည့်ရအောင်တော်တော်လေးလဲပတ်စံနေကုန်နေတော်တော်လေးလဲ gaze upon the edge တော်လေးလဲဟိုပါဖြစ်ပါတယ်တော်တော်လေးလဲစိတ်ရှုပ်ရတယ်ဒါပေမဲ့ဒီကံပြီးတော့ဆောင်းမိကြပါအကောင်းဆုံးလေးထောက်ပါမယ်ဇပင်ညက်လိုက်ပြန်ပြီးမဟုတ်ဘူးကျွန်တော်ဇပင်မထောင်တာလို့ထောင်တိုင်းကြောင်ဒီကီမဟုတ်ထောင်တိုင်းကြောင်နည်းနည်းပူချောအလေထောင်တိုင်းနည်းပူချောမထောင်တိုင်းကြောင်ကြည့်တယ်ပေါ့ထောင်တိုင်းကြောင်နည်းနည်းရုပ်စုခင်ဖြိုးဝေးချစ်တဲ့ဒီရေဟုတ်ကဲ့ပါအောင်မင်းချွန်ဖဇက်ခင်ဖြိုးဝေးတန်စတရစီများကြပါလေဒစ်စတော့ပွိုင်းရဲ့ logo အစ်ပြောင်းမှလား logo အစ်ပြောင်းမှပါဒစ်စတော့ပွိုင်းlogo တက်လဲလာမယ်ကျွန်တော် jersey တက်တည်လဲလာမယ်ကျွန်တော် player တက်တည်လဲလာမယ်ဗောနော်ကိုရိုင်းဝင်ဆော့ဖြစ်မှာမလားကိုရိုင်းကတော့ကျွန်တော်တို့ third party ပွဲတွေတော့ဝင်ဆော့ဖြစ်ရင်ဝင်ဆော့ဖြစ်မယ်เนาะ official ပွဲတွေကတော့ကျွန်တော်ဝင်မဆော့ဖြစ်ဖို့များပါတယ်လာလေလာတဲ့မိုက်လိုက်လီခင်မင်္ဂလာပါ long time no see အောင်မြင့်ဦးမင်္ဂလာပါ brother ဘောယ်ဆန်တူလာပါကျော် fan တွေအတွက် activity လုပ်ဖို့တော့လို့နည်းတော့စဉ်းစားထားတယ်နောက်ပိုင်းပေါ့နော်နည်းနည်း fan တွေလည်းအဲပထမပိုင်းဒီ stream တွေပဲကြည့်ရနည်းနည်းပြင်းနေဆိုတော့ကျွန်တော်နောက်ပိုင်းအဲ့လို fan တွေအတွက်အဲ့လို custom တွေပါလုပ်ပြီးကောင်းတာပေါ့နော်ဒီက host ဒီ host ပေးပြီးတော့အဲ့ဒါကိုသဘောကျတယ်ဆိုရင်ကျွန်တော်သဘောကျတဲ့လူများတယ်ဆိုရင်တော့ကျွန်တော်လုပ်ဖြစ်မယ်ပေါ့နော် custom လေးပေါ့တပတ်တစ်ခေါက်လောက်ပေါ့ဒီကမလား custom 6ကျွန်တော်ရဲ့ fan တွေချင်းချင်း6အဲ့လိုမျိုး custom လေးလုပ်ပြီးရင်ကောင်းမလားဗောနော်လိုက်လွင့်ပြီးတော့ဗာကြီးညာကြီးရဲ့တော့မထည့်ဘူးဗော
နိုင်တဲ့လူဘက်ကိုဒီရစကင်ပေးတာတို့ပါတို့အဲအဲ့လိုမျိုးကြီးလုံမလားပေါ့ကျွန်တော်စဉ်းစားကြည့်နေစပင်ထောင်မစ်ရှင်ကပင်းငါတော့စပင်ထောင်မစ်ရှင်တာကျွန်တော်ရှေ့ရက်မှာကျွန်တော်ဆွင့်ပြတာစပင်ထောင်မစ်ရှင်ပြစပင်ထောင်ကြီးရောဆွင့်ပြတာရှေ့ရက်ပြီးတော့အဓိကအဲ့စီဇန်လေးလုံးဖြစ်မယ်လို့စဉ်းစားထားတာကျွန်တော်ဘာလို့လဲဆိုတော့အဓိကအဲတချို့ player တွေကြတော့လက်ကောင်းပြီးတော့ကျွန်တော်ကိုတိုက်တဲ့ skin နဲ့မစောနိုင်ဘူး skin မဝင်နိုင်တဲ့လူတွေရှိရပြအဲ့ဒီအတွက်ကျွန်တော် performance trap ဆိုအဲ့ match မှာ performance trap ပြီးတော့ MVP ရတဲ့လူတွေကို skin ပေးမယ်အဲ့လိုမျိုးတွေတော့ကျွန်တော်စဉ်းစားတာအဲ့လိုမျိုး season လေးပေါ့my buddy that's mario ကျွန်တော်မတော့ပွဲလေးကိုကျွန်တော်ဘနာဒါလေးနဲ့ပဲကျွန်တော်စတင်လိုက်မှာเนาะ let's go စကင်ထက်မတ္တရဖို့ဖြစ်တာပေါ့ဗျာဟုတ်တယ်မတ္တရလေးပေါ့မတ္တရယူဆောင်ကင်ပြပါတဲ့ဘနာဒါလေးရင်ကင်လိုက်မှာเนาะပြီးတော့ကျွန်တော်ယူဆောင်နေပါကင်ပြကိုကကိုတူတာကိုတူတာတော့ခေါ်လို့မရဘူးလေကိုတူတာ AI ဖောင်တာဖြစ်သွားပြီကိုတူတာကိုခေါ်လို့မရတော့ကိုတူတာကို sorry အများကြီးပေးနေအောင်ကိုတူတာလာတော့မှာမဟုတ်ဘာလို့ဆိုတော့ तू AI ရဲ့တစိမ့်တနေရဖြစ်သွားပြီပေါ့နော်ကိုတူတာနေရကြတော့ဒါကြောင့် AI ရဲ့တစိမ့်တနေရဖြစ်တဲ့အတွက်အလို့လုံးလို့မရဘူးပြီးတော့ brother တို့ပြောနေကြတယ်မလား player ကြီးလည်းကျွန်တော်မခေါ်နိုင်ဘူးဗျရှင်းလုံးပြောရရင်တော့brother တို့ပြောတဲ့ player တွေလည်းကျွန်တော်မခေါ်နိုင်ဘူးလောလောဆယ် organization ကလည်းအရင်မကြည့်သေးဘူးဆိုတော့ salary လည်းမပေးနိုင်တော့ player ကောင်းကောင်းနေလဲ player နာမည် player ကောင်းကောင်းနေဆိုတာ player တိုင်းကကောင်းတယ်ဒါပေမဲ့အဲ့လိုနာမည်ကြီးရဲ့ player တွေတော့မခေါ်နိုင်သေးဘူးဗျအဲ့လိုခေါ်ဖို့လည်းမလွယ်ဘူးတကယ်လက်တွေ့ရတော့သူတို့ကကျွန်တော်သူ့ဂျင်းနဲ့သူတန်လာရေပေါ့နော် salary ဘယ်လောက်မှကန့်ဆိုရင်ဘယ်လိုမှဆိုတဲ့အရာမျိုးကြီးဖြစ်သွားတယ်မလွယ်တော့နာမည်ကြီးပလေးယာအခေါ်ပေါ့အဲ့ဒါအကြောတော့ဘယ်လိုချမ်းသာတဲ့ organization မှာပဲခေါ်လို့ရโอ้เฟลเลอร์เชดดิ้งหนูฟันนี่หนูบอกว่าเราสวยอ่ะเนี่ยบาลารี่อ่ะโอ้ยโซเบนเนี่ยล่ะพี่โคเมดี้เฮ้ยเกมนี้ซะพี่ตัวไอ้เกมเซโร่ซะซะเนี่ยล่ะแม่บรอดเดี๋ยวแล้วปฏิบัติซะซะคุณว่าตะเกียบแท้มาจนนัวตะเกียบแท้มา The feast begins at nightfall. เย็ดเด้อโนเด้เน่เด้เน่โอ้ Blood is the price they pay. ตุ๊ปิจ๋องอ่ะวะเออว่าโลดิดาให้ดูดิไอ้พวกออร่าปูป่ามาป่าว Out of sheath off the leash กาเรงาฟัดตัวให้มิสเซยไปดามาเว้ยไซรอมิดดิวะซาเออโทเนียดีไดรอไฮบาไดรอวะ If there is no way I will make my own First bloodThere are only two kinds of directions, forward and the wrong ones.นั่นน่ะ
နာနာပတ်စင်မရှိရောနော်အေးဟောလာကတပိလက်ဘယ်ဒီလိုလုပ်ဘုံနေမှာဒါရောကျွန်တော် strike ကိုဆောင် strike ကိုဆောင်ဒါရောကျွန်တော် strike ကိုဆောင်ဟာအေးလုံးနော်လုံးနော်လုံးနော်ဒီအော်လက်နေရမှာလက်ရင်တော့တတ်မှာလက်ရင်တော့တတ်မှာငါမညာညာရဲတဲမပါဘူးသားဟေးပေါ်မှာပြတ်လိုက်ပြတ်လိုက်ဟေးလက်ရင်တော့တတ်မှာညာရဲတဲမပါဘူးလက်ကိုလက်ကိုလက်ကိုတတ်လိုက်တော့ကောင်းတတ်လိုက်တော့ဘာမညာပြီရောဆွေးလေးကို share လေး notify လေးနေတော့ show ပေးရတော့ကျေးဇူးများတယ်ပါဘယ်ပါတော့ဒီ Bruno Flick ကမဖြစ်ဘူး Bruno ဝါဖြစ်Redemption. Nah, yeah, yeah. Good shot. Good. I mean, no go on the way da. Wa mian lai. Let's go, let's go. Okay. Hold on, hold on, hold on. Hey, no. Anna, Anna. Hadi gene ate cha.The one at the edge of death hears nothing. Dairo piao, Dairo, Dairo AFK wa bi da yu. Hola. Hande, sei kao wa. Oh, okay. Dairo sei kao wa. Ape roma to. Ji sei. Okay. Sai mo kao.အဲ့တော့စိတ်ကောက်သွားပြီတဲ့တရှိရ OVG နဲ့ကျွန်တော်တို့ AI မှာအားပေးတယ်ကျွန်တော်တင်းစတာဘိုင်းကိုလည်းအားပေးရုံနော်တင်းစတာဘိုင်းကလာမယ်ဘာလို့တင်းစတာဘိုင်းကိုလည်းအားပေးဟောတော်သေးတော့ဘောไอ้ก็เปลี่ยนละอีกไหนว่าบาเลิกเลยตาดำดิเอ้ยเนมี่สกัดชวยดิฮะโอ้โหมีดาเมอร์เวลาซะโอ้ดิโอมีบอลกะลาကျွန်တော်မမေးဆောင်မယ့်လူရှိလားရှိပါတယ်ဘာလို့လဲနည်းပြန်သွားနေတယ်ဒါရောဝန်ဝန်ချက်တစ်ချက်ဒါရောဝန်ဝန်တစ်ချက်ဒါရောအရင်ကမင်းငါ့ကိုနိုင်ရည်ဆုံးရောက်တဲ့အနေနဲ့အားရဆောင်မှာတဲ့ဟာရမ်းမြန်ရမ်းမြန်နေအစင်မပြေဘူးတော့အဲ့လိုအဲ့လိုမျိုးသွားနေလို့မရဘူးလေဟာသွားနေလို့မရဘူးသွားနေလို့မရဘူးဒီကနေ့ကနေဆောင်တိုင်းထက်